ပြောစရာစကားလေးတွေကအများကြီးရှိနေတယ်အချက်လေးချက်တည်းနဲ့ကြီးလေးအဆုံးသတ်ပြီးနေပေါ့နော်ပထမတစ်ချက်ကတော့ဂျေဟီတို့ရဲ့ချီရတဲ့ Miss Grand Museum နဲ့ရောက်ထားတဲ့ City Director ဆရာအောင်ကိုအထူးပဲကျေးဇူးတင်ပါတယ်အခုတော့ Miss Grand Museum လေးကိုဒီချာချာလေးပြင်ဆင်ပေးတယ်ပြီးတော့ခါဂျေဟီတို့ sponsor ပေးတော့သူများမိတ်ကဆရာဆရာမများဒီဇိုင်နာများဂျေဟီတို့ကိုအောင်နိုင်ဖြစ်ဖြစ်နိုင်ကျေးဇူးတင်တယ်ဒုတိယချက်အနေနဲ့အခုဂျေဟီရဲ့ Miss Grand နောက်ခံမြန်မာ International တိုင်ပွဲတော့ရှောင်းအောင်ဂျေဟီခံရတဲ့ဧကန်းစာတစ်ခုရှိတယ်ဒီနေရာမှာအားလုံးနဲ့ share လုပ်ချင်တယ်နော်အဲ့ဒါလေးကတော့ကိုဘဝမှာကိုနဲ့အမြဲတမ်းဘေးမှာရှိနေတဲ့ချိန်တွေပေမဲ့ 100% အမြဲတမ်းကိုစုမလာနိုင်ဘူးကိုယ့်ရဲ့အားကိုပို့ရမယ်ဖခင်အားပို့ရမယ်ဒီနှစ်ခုတည်းနဲ့ကိုယ့်ရဲ့ရက်တည်တဲ့ပန်းတိုင်တစ်ခုဖြစ်တယ်ကိုကသူများကိုအားကိုးနေမယ်ဆိုလို့ရှိရင်သူမအားဘူးဆိုလို့ရှိရင်ကိုချန်ခဲ့မှာဖြစ်တယ်အဲ့ဒါဖြစ်တဲ့ကြောင့်ကိုယ့်ဘက်ကနေပြီးတော့အမြဲတမ်း ready ဖြစ်ဖို့လိုအပ်တယ်သူများကိုအားမကိုးနဲ့ဖခင်နဲ့ကိုယ့်ကိုအားကိုးပါကြိုးစားပါပြောချင်ပါတယ်အခုဆက်ပြီးတော့တတိယချက်အနေနဲ့ဂျေဟီတို့ဒီညcrown ဆောင်တာနဲ့ညီမလေး Miss Grand Museum နဲ့ Miss Grand နံပါတ်ကိုဂျေဟီစကားလက်ဆောင်လေးပါချင်တာတော့အခုဂျေဟီတို့ Miss Grand နံပါတ် Museum ရဲ့အဝိအသက် vibe spirit ကတော့ hard work ကြိုးစားခြင်း understanding နားလည်ခြင်းပြီးတော့အများဆုံးလုံးဝအရေးကြီးတာတော့ချစ်ခြင်းဂျေဟီတို့ရဲ့ Miss Grand တောက်လျှောက်တင်လာတဲ့အချိန်မှာချစ်ချင်းနဲ့ဒီတစ်ပါးကိုဖွင့်ထားတာကိုယ်ကိုဘယ်တော့ပဲတိုက်ခိုက်နေပါစေချစ်ချင်းနဲ့တာနဲ့ကိုကတုံ့ပြန်ပြီးတဲ့အတွက်ကိုကနေမစားလို့ရှိရင်ဒီကနေစားမှာပဲအဲ့ဒီတဲ့ကြောင့်ချစ်ချင်းနဲ့တာနဲ့ဘာပဲလုပ်နေပါစေ Miss Grand နဲ့တိုင်တိုင်အလုပ်ပဲလုပ်လို့ဒီတစ်ပါးကိုချစ်ချင်းနဲ့တာရဖို့ရတဲ့ဂျေဟီကနေတော့တိုက်တွန်းချင်ပါတယ်နောက်ဆုံးတစ်ခါနဲ့အခုဂျေဟီရဲ့ Miss Grand နံပါတ်ဒီစီရတော့ဒီနေ့ဒီနေရာမှာတစ်စက္ကန့်ဒီဆုံးရပါပြီဒါပေမဲ့ဂျေဟီနောက်ကျလှူရှားသွားတဲ့အမှုပညာလုပ်ငန်းများကျန်တဲ့ဟာတွေအများကြီးရှိကြတယ်လို့အားလုံးလည်းဆက်ပြီးတော့အားပေးဖို့ရတဲ့ဒီကနေ့တော့ဆိုချင်ပါတယ်လက်သေးကြပါလားဂျေဟီရဲ့နောက်ဆုံးတစ်ခုအားလုံးဒီရဲ့ national costume လုံးကရှမ်းမစုံလေးနဲ့ပတ်ပါတယ်ဒီကလေး introduction နံပါတ် introduction လေးကိုအားလုံးအတူတူဟောကြမယ် ready လား so your 2025 I am J